တရုတ်နဲ့တင်းမာမူရင်းမြင့်တက်နေတဲ့ကြားကအခုသတင်းပတ်အတွင်းပြင်သစ်လွှတ်တော်အမတ်၅ဦးပါဝင်တဲ့ကိုယ်စားလှယ်အဖွဲ့နဲ့အမေရိကန်အောက်လွှတ်တော်ကဖွဲ့ဟာထိုင်ဝမ်ကိုလာရောက်ခဲ့ပါတယ်။တရုတ်ကိုဒေါသထွန်းစီခဲ့တဲ့အမေရိကန်အရာရှိတွေနဲ့လွှတ်တော်အမတ်တွေရဲ့ထိုင်ဝမ်ခီးစဉ်တွေအပြီးမှာပြင်သစ်ကိုယ်စားလှယ်ဖွဲ့ဟာထိုင်ဝမ်ကိုတွားရောက်မဲ့ပထမဆုံးအဆင
American Alutor Ogata Nancy Pelosi ye Taiwan Kiyisen api ma Taiwan jun papet le ma sayi li jin mu ri pyelut khe ba de Pelosi ye Kiyisen api ma Arizona pi ne ochou yi mu ne lutor amat dwe apa win tacha American Kosale apwe ri ga Taiwan go twa yauk khe ba de pyin de Kosale apwe ha Satama 9 ye ma Taiwan go yauk shi bi Satama 12 ye athi Taiwan ma ni thain twa me lo Taiwan nang ngai cha yi win ji thana ga pyo cha khe ba de Ari Kosale apwe ha Taiwan ye dutiya tamara William Lai ne twi song khe de lo Taiwan နိုင်ငံသားကြီးဝင်ကြီးဌာနကဆိုပါရယ်ပြင်သစ်ကိုယ်စားလှယ်အဖွဲ့ကိုအထက်လွှတ်တော်အမတ်ကာရီပယ်လီဘက်ကဦးဆောင်ခဲ့တာဖြစ်ပါရယ်အမေရိကန်အောက်လွှတ်တော်ကိုယ်စားလှယ်စတက်ဖနီမာဖီဟာလည်းပါတီနှစ်ရက်ပါဝင်တဲ့အောက်လွှတ်တော်ကိုယ်စားလှယ်အဖွဲ့ကိုဦးဆောင်ပြီးထိုင်ဝမ်ကိုစက်တမ9ရက်ကရောက်ရှိပြီးစက်တမ9ရက်အထိနေထိုင်ခဲ့တယ်လို့အဲ့ဒီအစီအစဉ်နဲ့နှီးဆက်တဲ့သတင်းရင်းမြစ်တွေကရိုက်တာသတင်းဌာနကိုပြောကြားခဲ့ပါရယ်ထိုင်ဝမ်ဟာ၎င်းနဲ့စိတ်သဘောရချင်းတူညီတဲ့ဒီမိုကရေစီနိုင်ငံတွေနဲ့ဆက်ဆံရေးတွေကိုမြှင့်တင်ဖို့ကြိုးပမ်းခဲ့ပြီးတရုတ်နဲ့ဆက်ဆံရေးတင်းမာခဲ့ပါတယ်။အခုနှစ်ကုန်ပိုင်းမှာလည်းဂျာမနီ၊ဗြိတိန်နဲ့ကနေဒါလွှတ်တော်အမတ်တွေဟာထိုင်ဝမ်ကိုလာရောက်ဖွယ်ရှိနေပါတယ်။တရုတ်ကတော့ထိုင်ဝမ်အရေးကို၎င်းရဲ့ပြည်ရင်းရေးသားဖြစ်တယ်လို့ပြောကြားခဲ့ပြီးပြည်ပအရာရှိတွေဒါမှမဟုတ်လွှတ်တော်အမတ်တွေရဲ့ခီးစဉ်တွေကိုဝေဖန်ပြစ်တင်လေ့ရှိပါတယ်။ထိုင်ဝမ်ရဲ့ဒီမိုကရေစီနှီးကြရေကောက်တင်မြောက်ခံထားရတဲ့အစိုးရကတော့တရုတ်ပြည်မကြီးဟာထိုင်ဝမ်ကိုမြေသည့်အခါကမှအုပ်ချုပ်ခဲ့ခြင်းမရှိတာကြောင့်အဲ့လိုတစ်ဖက်သက်ပြောဆိုပိုင်ခွင့်မရှိကြောင်းနဲ့ထိုင်ဝမ်ရဲ့အနာဂတ်ကိုထိုင်ဝမ်ပြည်သူ23သန်းကသာဆုံးဖြတ်နိုင်ကြောင်းပြောကြားခဲ့ပါတယ်။တရုတ်ကတော့မကြသေးမီနှစ်တွေအတွင်းထိုင်ဝမ်ကျွန်းအနီးကိုစစ်လေယာဉ်တွေဆင်လွတ်ပြတ်တန်းခဲ့ကထိုင်ဝမ်အပေါ်စစ်ရေးဖိအားတွေတိုးမြှင့်ခဲ့ပါတယ်။